下班嘛都没事，别忙，怎么样？哦，OK，今天我创学吧，我 interview 呢不等于那啥，没有他你有苏亚的奥苏亚那个公司里你呢，你 interview 来看比较嘛，哦，去加嘛去吧嘞。ပထမဆုံးမေးချင်တာကတော့ဆရာဒီမြန်မာညွဆိုရ NUG ကနေပြီးတော့ဩစတြေးလျနိုင်ငံမှာဒါကိုယ်စားလှယ်ရုံးဖွင့်တော့မယ်လို့ကျွန်တော်တို့သိရတယ်ခင်ဗျဆိုတော့ဘယ်နေရာမှာဘယ်တော့ဖွင့်မယ်ဘယ်လိုရည်ရွယ်ချက်မူဝါဒတွေနဲ့ဒါဖွင့်လှစ်တာဖြစ်တယ်စသဖြင့်ဒါလေးကိုကျွန်တော်တို့အရင်ဆုံးဟိုရှင်းပြပေးပါဦးခင်ဗျဗမာပွင့်တယ်ဆိုတော့ကျွန်တော်တို့အခုပွင့်ထားတဲ့ suburb က DKN လို့ခေါ်ပါတယ်အဲ့တော့ဒီကင်မရာမှာတော့တန်ယုံတန်တမန်ရက်ွက်အနေနဲ့ဆိုရာရာလမ်းနာနဲ့ DKN နှစ်ခုမှာတန်ယုံနေပွင့်ကြတဲ့တန်တမန်ဝန်ထမ်းတွေနေကြတာပေါ့နော်အဲ့တော့အဲ့ဒီ DKN ဆိုတဲ့ရက်ွက်ထဲမှာကျွန်တော်တို့တင့်တော်တဲ့အိမ်လေးတစ်လုံးရပါတယ်ဆိုတော့နေရာလေးကတော့ဒီလိုဖြစ်လာပါတယ်တန်တမန်တိုင်းဝိုင်းနဲ့မှာပါပဲဒီပြည်တော်စုလွှတ်တော်ကြီးနဲ့ဆိုလည်းကျွန်တော်တို့2မိနစ်လောက်ပဲ3မိနစ်လောက်ပဲကြာမယ်ပေါ့နော်ကောင်းမွန်သွားရင်လေအဲ့လောက် distance ပါပဲအဲ့တော့လာမယ့်ဗုဒ္ဓဦးနေ့ညနေ9နာရီနဲ့9နာရီဆပြီးတော့ကျွန်တော်ပုံပွဲခန္ဓာလုပ်ပါမယ်အခုအမတ်တီလည်းတက်ရောက်ဖို့အတွက်ပါတီစုံကနော်ဒီအာဏာရပါတီတိုက်ခိုက်ပါတီနောက်ဒီ Greens ပါတီဒီပါတီသုံးခုစလုံးကလွတ်တော်မတ်တီတက်ကြပါတယ်နောက်နိုင်ငံခြားရေးဝန်ကြီးဌာနဆိုမြန်မာရေးရာအတွက်တာဝန်အရှိဆုံးပေါ့နော်ဒီဒုတိယအတွင်းဝင်ဦးဆောင်ပြီးတော့မှသူတို့ဒီအဖွဲ့သားတွေတက်ကြပါမယ်၄ဦးပါပါတယ်နောက်နိုင်ငံခြားရေးဝန်ကြီးဒီစနေတာပင်နီဝေါင်းကတော့သူ့ရဲ့နိုင်ငံခြားခီးစဉ်ရှိတဲ့အတွက်ကြောင့်မို့ကျွန်တော်တို့အပေါ်လိုချီပို့တယ်ပေါ့နော်သူမတက်နိုင်တာဝန်းနေတယ်အကောင်းဆုံးဖြစ်ဖို့သူမျှော်လင့်နေဆိုရင် message လေးပို့ပါတယ်သူယုံတာဒါကလည်းသူမတက်နိုင်ပေမဲ့ဒီလိုမျိုးဟို message ပို့တယ်ဆိုတာကဒါကျွန်တော်တို့ယုံကြည်မှုကိုအတိမတ်ပြုတဲ့အပေါ်လို့ကျွန်တော်တို့ခံယူတယ်လေကျွန်တော်တို့ဝန်တာပါတယ်ကျွန်တော်တို့ဒီ NUG ဘက်ကကြတော့ဆရာအပြင်တခြားဘသူတွေတက်ရောက်နိုင်မယ့်အခြေအနေမျိုးရှိမလဲဥပမာအဖြစ်ကျွန်တော်တို့ဟုတ်နိုင်ငံခြားရေးဝန်ကြီးဌာနအတောင်ရှိသူတွေပါတယ်ဟိုလာရောက်တက်ရောက်နိုင်မယ့်အခြေအနေမျိုးရှိမလားဘသူတွေတက်နိုင်မอ๋อနိုင်ငံခြားရေးဝန်ကြီးဟုတ်ကဲ့ဒေါ်စင်မအောင်ကတော့ကျွန်တော်တို့တဝင်လော်လေးပို့ပါမယ်ခင်ဗျာသူကတော့ဟိုကိုယ်တိုင်လာရောက်တက်ဖို့အဆင်မပြေသေးဘူးပေါ့နော်ဒါပေမဲ့သူခီးစဉ်ရှိပါတယ်ကျွန်တော်တို့အဓိကတော့ဒီနိုင်ငံခြားရေးဝန်ကြီးဌာနဩစတြေးလျနိုင်ငံခြားရေးဝန်ကြီးဌာနကျွန်တော်အသေးစိတ်လေးစီစဉ်ဖို့ရှိပါတယ်တရားဝင်ခီးစဉ်တစ်ခုအနေနဲ့ဖြစ်အောင်ကျွန်တော်တို့ကြိုးစားနေတာရှိပါတယ်ခင်ဗျာအဲ့တော့ဒီပွဲမှာတော့ဖွံ့ပွဲမှာတော့ဝန်ကြီးအနေနဲ့တော့ဒါတုံ့ပြန်လာလေးပုံမယ်ပေါ့နော်ကျွန်တော်တို့ပုံတူကတော့ဝန်ကြီးရဲ့တုံ့ပြန်လာဖတ်ပြပါမယ်သို့တော့ NUG ရဲ့ဒီ cabinet member 2ဦးလဲဩစတြေးလျမှာရှိပါတယ်ကျွန်တော်တို့တရားရေးဝန်ကြီးဦးသိန်းဦးသူကဆစ်ဒနီမြို့မှာနေပါတယ်သူလဲဒီခန္ဓာကိုတက်ပါမယ်နောက်ပြီးတော့ကျွန်တော်တို့လူခွင့်ရေးဝန်ကြီးဌာနကဒုတိယဝန်ကြီးခွန်ဗဟန်ထံသူလဲတက်ပါမယ်သူက2ဦးတက်ပါနောက်တစ်ခုကတော့ဒီအစိုးရအသစ်ပေါ့နော်လေပါအစိုးရအသစ်နဲ့အစိုးရဟောင်းပေါ့ပြီးခဲ့တဲ့အစိုးရဟောင်းကဟိုဒီမြမအရေးနဲ့ပတ်သက်လို့ပေါ့နော်မူဝါဒအပြောင်းလဲတွေဘာတွေများသိတာထင်ရှားရှိလဲခင်ဗျာအဲမူဝါဒအပြောင်းလဲမှာအတိအသာအထင်ရှားဆုံးကတော့ဒီဟိုပေါ့ပိတ်ဆို့အေးယူရေးပေါ့နော် sanction နဲ့ပတ်သက်တဲ့သဘောထားကလုံးဝကွာတယ်အဲ့တော့ပြီးခဲ့တဲ့အစိုးရမှာဆိုရင်ဒီတာဝန်ရှိတဲ့နိုင်ငံခြားရေးဝန်ကြီးစနေတာမယ်ရစ်ပိန်းဆိုရင်သူကအမြဲပြောတယ်ဒီ section ဆိုတဲ့ဟာကိုသူတို့ကြည့်နေတယ်နီလန်တစ်ခုအနေနဲ့တော့သူတို့စဉ်းစားတယ်သို့တော့ဩစတြေးလျရဲ့အမျိုးသားကျိုးစီးပွားဆိုတဲ့ရှုထောင့်ကကြည့်လိုက်ရင်ဒါကြီးကဟိုမလိုသေးဘူးမလိုဘူးလို့ဖို့မလိုဘူးဆိုတဲ့ပုံစံမျိုးနဲ့ပဲသူ့ကိုတောင်းဆိုလာတဲ့အချက်တွေဒီရှုထောင့်ကပဲသူကအများအားဖယ်ချတယ်ပေါ့နော်သို့တော်လည်းမပြစ်ပယ်ဘူးသူတို့တော့စဉ်းစားနေပါတယ်ဆိုတဲ့တန်တမန်စကားမျိုးတော့ပြောတယ်ပေါ့ဗျာအဲဒါကသူတို့ရဲ့ပြီးခဲ့တဲ့အစိုးရရဲ့ stand ပေါ့နော်အခု၄ပါတော့မဟုတ်ဘူး session ကလုံးတင်တယ် session လုံးတင်တယ်အဲ့တော့လုံးတင်တဲ့ဟာမှာဒီဟာအတွက်လည်းသူတို့ဒီဟိုလုံးတင်လုံးတိုက်တဲ့နော် section တွေကိုသူတို့လုံးမယ်ဆိုတာမျိုးကိုလည်းဒီ pre election commitment သဘောမျိုးသူတို့ပြောထားခဲ့တယ်စာ statement တွေလည်းထုတ်ခဲ့ပေါ့နော်အဲ့တော့အဓိကကွာတာမှာအဲ့ဒီချက်ကွာတယ်နောက်ဒုတိယအချက်ကတော့ဒီနိုင်ငံခြားရေးနဲ့ပတ်သက်ရင်ဒီ Australia ရဲ့ value တွေပေါ့နော် Australia ဆိုတာဒီ human rights နော်လူခွင့်ရေးကိုတံမိုးထားတယ်တရားမျှတမှုကိုတံမိုးထားတယ်ဥပဒေစိုးမိုးမှုကိုတံမိုးထားတယ်ဆိုတော့အာကဒါ Australian value တွေအဲ့ဒီ value တွေပေါ်မှာပို့ပြီးတော့မှထဲထဲဝင်ပြောပြောဆိုဆိုလုံးလုံးကန်ကန်ရှိတာက liberal အစိုးရပေါ့နော် liberal ကတော့သူ့ economy နဲ့တိုင်းတိုင်းပြည်ရဲ့ဒီစီးပွားရေးကဏ္ဍပိုင်းကိုပို့ပြီးတော့ focus ထားတယ်ပေါ့နော်အဲ့တော့ဒါသူတို့ရဲ့ traditional focus တွေပေါ့နော်တမင်ဦးကြရှိနေတဲ့ဟာပေါ့အဲ့တော့ liberal မှာအဲ့ဒါရှိတယ်ဒါကြောင့်မဟုတ်လို့လေသူက section ကိုလည်းလုံးတင်တယ်လို့သူကပြောတယ်နောက်အခု refugee နဲ့ပတ်သက်တဲ့ policy ဆိုလည်း labor အစိုးရလက်ထက်မှာနည်းနည်းပြောင်းလဲလာဖို့ရှိတယ်
အစင်လာရတယ်ဒီပါအစိုးရကရရှိစင်းနဲ့ပတ်သက်ရင်သူကပို့ပြီးတော့မှကျိုးဆိုတဲ့သဘောမျိုးသူ့မှာရှိခဲ့တယ်ပေါ့နော်ဆိုတော့ဒါလေးတွေကတော့ဟိုထင်ရှားတဲ့အနေအထားတွေ့လာပါမယ်နောက်တစ်ခုကတော့ကျွန်တော်တို့အာဆီယံရဲ့အနေအထားပြောင်းလဲလာမှုကလည်းဒီလေးပါအစိုးရရဲ့ဒီမြမအရေးပေါ်မှာထားတဲ့ဟိုဩစတြေးလျရဲ့မြမအရေးပေါ်မှာထားတဲ့သဘောထားမှာဟိုပြောင်းလဲစရာတွေဖြစ်လာတယ်ပေါ့နော်အဲ့တော့အာဆီယံဒီဒါလွန်ခဲ့တဲ့တစ်နှစ်ကျော်က5 point consensus ဆိုပြီးတော့သဘောတူလုပ်တယ်မင်းအောင်လိုင်ကိုယ်တိုင်သဘောတူခဲ့တယ်သူကိုယ်တိုင်တက်ခဲ့တဲ့စည်းဝေးပဲနော်ဒါပေမဲ့အဲ့ဒါအရာအခုတစ်နှစ်ကျော်မှအဖြေပေါ်သွားပြီအခုနောက်ဆုံးနော်ကိုဂျင်မီတို့ကဒါကျိုးစင်တင်တယ်ဆိုတဲ့သတင်းတွေထွက်ပေါ်လာပြီးတဲ့အခါမှာမင်းအွန်လိုင်းနဲ့ပတ်သက်လို့ပြောလင်းလို့မရတဲ့လူယုံကြည်ကိုးစားလို့မရတဲ့လူစကားပြောဖို့ဘလို့မှမဖြစ်နိုင်တဲ့လူဆိုတာဟိုကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်တောင်မှနားလည်သွားပြီနော်အဲ့တော့ဂျန်နက်ဒီတော့မပြောနေတော့ဘောနော်အဲ့တော့ဒီအနေအထားမှာဘလို့သွားမလဲနော်ဆိုတာကသူတို့ပို့ပြီးတော့ဟိုဆွေးနွေးစရာဖြစ်လာတယ်အဲ့တော့ဩစတြေးလျအစိုးရကတော့တေချာပေါက်လီဘရယ်နဲ့တော့တူမှာမဟုတ်တော့ဘူး context ပြောင်းသွားတာရှိတယ်သူတို့ရဲ့ base သူတို့အခြေခံထိုင်ထားတဲ့ value ချင်းကလည်းကွာတာရှိတယ်ဆိုတော့အဲ့ဒါဒီကြောင့်မို့လို့တော့ဟို new policy တစ်ခုပေါ်လာတော့မယ်ဆိုတော့ကျွန်တော်တို့ဟိုခံမှန်းလို့ရပါတယ်ဆိုတော့ sanction နဲ့ပတ်သက်လို့ရှိရင်ဟိုဘယ်လို sanction မျိုးတွေဖြစ်လာနိုင်ပွဲရှိမလဲဥပမာဖြစ်ဒီစစ်ကောင်စီနဲ့ပတ်သက်တဲ့เนาะစီးပွားရေးလုပ်ငန်းတွေပိတ်ဆို့အရေးယူနိုင်မဲ့အဲဘူဝါရတွေချမှတ်မဲ့အခြေအနေမျိုးတွေရှိလားမလားစသဖြင့်ပေါ့နော်ဘလို sanction မျိုးတွေဖြစ်လာပွဲရှိမလဲခင်ဗျာကဲဒီမျိုးကလေးကတော်လေးကောင်းပါတယ်အဲ့တော့ကျွန်တော်ဖြေချင်တာလေးလည်းရှိတယ်ပေါ့နော် sanction ဆိုတိုင်းတိတ်ကောင်းလာတယ်မဟုတ်ဘူးဗျာတိလားဘောင်းလိုက်ဆိုကိုယ်ပြန်ထိတာလေးရှိတယ်ဥပမာဖြစ်ဆိုရင်မတယ်လီနောပေါ့ဗျာတယ်လီနောကိုဒါစစ်အုပ်စုနော်အောက်မှာမလုတင်ဘူးထွက်တင်တယ်တယ်လီနောထွက်သွားတယ်သူရောင်းသွားတယ်နော်အခြေအနေမျိုးရှိတယ်သို့တော့ရလကဘာဖြစ်သွားလဲဆိုတော့ငွေပြိုင်းပြူရတယ်ငွေပြိုင်းပြူရဲ့ major share တွေမှာမင်းအောင်လိုင်းရဲ့တမိပါတယ်အဲ့တော့ end result ကဘာဖြစ်သွားလဲကျွန်တော်တို့ပြောဆိုနေကြတဲ့အချက်လက်တွေ data တွေကသူတို့လက်ထဲအကုန်ရောက်သွားတယ်သူတို့အကုန် manipulate လုပ်လို့ရတာဆိုတော့ Telenor ထွက်သွားတာကိုတစ်ခါကတော့ကြိုးစားတယ် Telenor ဒီ value base အရာဒီလိုမျိုးအစိုးရနဲ့သူပေါင်းမလုပ်ဘူးဆိုတော့သူ့ရဲ့ value ရသူထွက်တယ်သူထွက်ဖို့လည်းတွန်းတားလိုက်ပြောတာရှိတယ်သို့တော့ end result ကကျွန်တော်တို့မကောင်းဘူးဆိုတော့ဒီလိုမျိုးပေါ့နော်အဲ့တော့အခုဒီလိုဒါကတော့ကျွန်တော်မြင်တာထင်တာရှိတယ်ဟာပေါ့အဲ့တော့ကျွန်တော်တို့က section လောက်တော့မယ်ပိတ်ဆို့တော့မယ်ဆိုရင်ကိုယ့်ကို backfire လည်းမဖြစ်စေရဘူးလူလူကိုလည်း backfire မဖြစ်စေရဘူးစစ်ကောင်စီဝဘက်တကယ်ကိုဒီကောင်တွေရဲ့လုပ်ငန်းတွေသူဖြင့်ကျွန်တော်တို့ခုနှစ်ရက်ဆက်နေတဲ့တတ်ဖြတ်နေတဲ့လုပ်ငန်းတွေကိုဓာတ်ရိုက်အကျိုးသက်ရောက်မှုရှိတဲ့ဟာမျိုးတွေကိုကျွန်တော်တို့ကတော့ဟိုဖြစ်စေခြင်းလေဒါက principle ဘိုင်းပြောတာပေါ့နော်အဲ့တော့ NUG အနေနဲ့လည်းဟိုဘသူတွေဘယ်ဝါတွေတော့ target ထားပါဆိုတဲ့ဟာမျိုးဟိုအဓိက target ထားမဲ့ဟို target တဲ့ session အတွက်လုပ်ထားတဲ့ပြင်ဆင်ထားတဲ့ list တွေလည်းရှိပါတယ်ဒါတွေလည်းသက်ဆိုင်ရာဝန်ကြီးဌာနတွေနဲ့လည်းဆောင်ရွက်နေတာရှိပါတယ်ကြာအဲ့တော့အခုကျွန်တော်တည်တလောက်တော့ Australia အစိုးရအနေနဲ့လည်းသူတို့ section နဲ့ပတ်သက်လို့ category အမျိုးမျိုးပေါ့နော်သူတို့ပြင်ဆင်နေတာရှိတယ်သူတို့ကလည်းကျွန်တော်တို့လိုပဲ principle ဘိုင်းတူတယ်လူလူထိတဲ့ section မျိုးမဖြစ်စေချင်ဘူးတကယ်စစ်ကောင်စီရဲ့ရန်နရားကိုထိကြိုက်သွားစေမဲ့ sanction မျိုးကိုသူတို့လူလာတယ်ပေါ့နော်ဆိုတော့အခုအစိုးရကလည်းတကယ်လုပ်တော့မယ့်အိဆိုရင်ကျွန်တော်ယုံကြည်ပါတယ်ကျွန်တော်တို့လည်းတိုင်ပင်ဆွေးနွေးမှာပါဟုတ်ကဲ့ဆရာဟုတ်ကဲ့နောက်တစ်ခုကတော့အဲ့ဒါနဲ့ပဲနည်းနည်းဆက်ဆက်တာပေါ့နော်ဒီစစ်တပ်ဒီမြန်မာစစ်တပ်ဒီအာဏာသိမ်းတဲ့62သိမ်းနဲ့88သိမ်းနဲ့အခုဟို2020သိမ်းနဲ့ဒါပေမဲ့သူတို့တွေနဲ့ဆက်ဆက်ပတ်သက်သူတွေကျွန်တော်တို့တွေဟိုခေတ်ကာလတစ်လျှောက်မှာဘယ်တော့မှအရေးယူနိုင်ခဲ့ခြင်းမရှိဘူးပေါ့လေအခုချိန်အထိဟုတ်ဆိုတော့ဟိုသူတို့ဆိုလို့ရှိရင်သူတို့တွေမဟုတ်ဘူးသူတို့ရဲ့သားသမီးမိမိတခါရဲဟိုနိုင်ငံတကာမှာကောင်းကောင်းမွန်မွန်နေထိုင်နိုင်တယ်ဟိုနိုင်ငံသားမှာဘဏ်အကောင့်တွေအများကြီးဖွင့်တယ်စသဖြင့်ပေါ့လေဒီလိုအခြေအနေတွေရှိတယ်ဆိုတော့ OC မှာလည်းဟိုရှိမှာပဲပေါ့နော်စစ်ကောင်စီနဲ့ဆက်ဆက်ပတ်သက်တဲ့အခြေအနေတွေဆိုတော့ဆရာတို့အနေနဲ့ရောဒီလိုအချိန်ဒီလိုကာလမှာဒီ OC မှာရှိတဲ့ဒီစစ်ကောင်စီနဲ့ပတ်သက်တဲ့မိသားစုဝင်တွေစသဖြင့်ပေါ့နော်သူတို့တွေနဲ့ပတ်သက်ပြီးတော့ဒီပေါ်ထုတ်ပြီးတော့မှပိတ်ဆို့အရေးယူဖို့ဟိုကြိုးပမ်းမှုတွေလုပ်ဖို့ရှိမလားခင်ဗျ။အဲ point လေးပြောရရင်တော့ဒီကျွန်တော်တို့အာဏာသိမ်းမှုဖြစ်ပြီးတဲ့နောက်မှာ social punishment တွေတအားကိုအရှိန်ရလာတဲ့အချိန်မှာဒီ Australia မှာလည်းဒီစစ်ကောင်စီနဲ့နှီးနွယ်တဲ့လူတွေရဲ့ဆွေမျိုးသားချင်းတွေသူတို့ရဲ့ business partner တွေသူတို့ရဲ့ဒီသားသမီးတူတူမတွေ list တွေကထွက်လာပါတယ်။ထွက်လာတယ်ဖွင့်လင်းဆုံးပြောရရင်ဩစတြေးလျရဲ့ဒီဟိုဥပဒေစိုးမိုးရေးအဖွဲ့အစည်းကြီးကျွန်တော်နဲ့တွေ့ပြတာရှိတယ်ဒီ list တွေသူတို့ပြတယ်
တချို့တွေဆိုကျွန်တော်တော့မသိဘူးကျွန်တော်တို့အတိုင်းဝိုင်းနေရမယ်နော်ဒါပေမဲ့ဟာဒီလူဒီလူသူတို့ကသိနေတယ်စသဖြင့်ပေါ့နော်ဆိုတော့ဟိုဖုံးကွယ်ထားတာတော့မဟုတ်ဘူးဒါတွေသူတို့သိနေတာရှိတယ်ကျွန်တော်တို့ဘက်ကလည်းကျွန်တော်ယုံကတော့ကျွန်တော်တိုက်ပင်ပြလာတော့မရှိခဲ့ဘူးသို့တော့ဒီလူလူအဖွဲ့အစည်းတွေမျိုးမျိုးကနေပြီးတော့မှအဖွဲ့အစည်းအသီးသီးကနေတင်ပြတာတွေသူတို့မှရှိတယ်အချို့ဟာတွေလည်းသူကစုံစမ်းထားတာရှိတယ်သို့တော်လည်းဒီနေ့အထိတော့ဘယ်သူဘဝအေးအေးယူတာလဲဆိုတော့ဒီနေ့ထိတော့မတွေ့ရသေးဘူး။အဲတော့ဒါကလည်းဩစတြေးလျဒီဥပဒေစိုးမိုးတဲ့နိုင်ငံဖြစ်နေတယ်။အဲ့ဒါကသူတို့အတွက်ကံကောင်းခြင်းတစ်မျိုးပေါ့နော်။သူတို့ကတော့ဥပဒေအပေါ်မှာနေသူများကိုနှီးမျိုးစုံနဲ့မြန်မာပြည်မှာနှိပ်စက်ပေးမယ်။ဒီမှာကတော့ကျွန်တော်ဆရာရောဂျန်နယ်လူတွေအားလုံးသူတို့ဆွေမျိုးတွေကဒီဥပဒေအမိုးအောက်မှာတူညီကြရတာဆိုတော့ဒီဟာအပေါ်မှာတော့ဟိုသူတို့ advantage နည်းနည်းရနေတယ်ပေါ့နော်။သို့တော်လည်းတခုခုတော့ဒီဥပဒေပေါက်ပြက်မှုတွေကျွန်တော်တို့ကတင်ပြနိုင်တယ်ဆိုရင်တော့ဒါတော့သူတို့လည်းမလုပ်ပါဘူးဟုတ်ကဲ့ဆရာဟုတ်ကဲ့ဆိုတော့နောက်တစ်ခုကကြတော့ဆရာတို့ဒီနိုင်ငံချင်းလိုက်တရားစွဲဆိုတဲ့အခြေအနေတွေနဲ့ပတ်သက်လို့လေဒီဩစတြေးလျမှာဆရာတို့ NUG ကဒီပြင်ဆင်နေတဲ့အခြေအနေတချို့လည်းကျွန်တော်တို့ဟိုတိရလို့ပါခင်ဗျာဒီ Universal Jurisdiction ပေါ့နော်ဒီအရာအရေးယူကိုပြင်ဆင်နေတဲ့နောက်ဆုံးအခြေအနေအရောဘယ်လိုများရှိလဲခင်ဗျာဟုတ်ကဲ့ Universal Jurisdiction ကိုတော့ Australia မှာကျွန်တော်တို့ဆောင်ရွက်တဲ့အခါမှာအဓိကအကူအညီပေးနေတဲ့အဖွဲ့အစည်းနှစ်ခုရှိပါတယ်တစ်ခုကတော့ဒီ Gilbert and Tobin ဆိုတဲ့ဒီဥပဒေအကျိုးဆောင်အဖွဲ့အစည်းပေါ့နော်ဒါက Australia မှာဟိုထိပ်တန်းအဖွဲ့အစည်း၄ခုထဲမှာတစ်ခုပါတယ်လို့သူတို့ annual review တွေကြသူသတ်မှတ်ထားပါတယ်အဲ့တော့အဖွဲ့အစည်းပါအဲ့တော့သူကတော့ဒီ corporate social responsibility ရတာဟိုအဲ့ဒီအောက်ကနေကျွန်တော်တို့ရဲ့ဒီတရားစွဲဆိုမဲ့လုပ်ငန်းအတွက်ကို pro bono service ပေါ့ဗျာအခမဲ့ဆောင်ရွက်ပေးတာပေါ့ကျွန်တော်တို့မှာလည်းပတ်စံလည်းမရှိပါဘူးရှင်းဒီကဆိုတာဒီမှာသာဆိုတန်းနဲ့ချီပေးရမှာလေဒါကသူက free of charge ဒီ CSR program အောက်ကနေလုပ်ပေးတာပါသူတို့ကတော့ legal case ကိုပြင်ဆင်ပေးတယ် Australia အစိုးရရဲ့ရှင်းနေချုပ်ယုံနဲ့ပြည်ထောင်စုရတပ်ဖွဲ့လက်ထဲကိုအပ်ဖို့သူတို့ကဒီကပြင်ဆင်တာပေါ့နော်ဒုတိယအဖွဲ့ကတော့ Australian Center for International Justice လို့ခေါ်ပါတယ်သူကတော့ Australia မှာဖွင့်ထားတာလည်းကြာပြီသူ့ရဲ့မူရင်းရည်ရွယ်ချက်ကဒီ Universal Jurisdiction ကို Australia မှာကျယ်ကျယ်ပြန့်ပြန့်အသုံးချတဲ့အဆင့်ရောက်အောင်သူတို့ကဟိုတိုက်တွန်းလှုံ့ဆော်နေတဲ့ဒီရှေ့နေအဖွဲ့ကြီးပြန်တော့သူတို့က Universal Jurisdiction နဲ့ပတ်သက်နေတဲ့ expert တွေလို့ပြောလို့ရတယ်သူတို့ကိုယ်တိုင်နဲ့ case ကို prepare လုပ်ပြီးတော့မှစီစဉ်ခဲ့တာတွေလည်းရှိတယ် international experience တွေအများကြီးရှိတယ်အဲ့တော့သူတို့ကတော့ technical advisor သဘောမျိုးလို့ Gilbert and Tobin နဲ့ပူးပေါင်းပြီးတော့ဆောင်ရွက်ပါတယ်အဲ့တော့သူတို့အဖွဲ့အစည်းတစ်ခုပေါ့နော်အဲ့ကျွန်တော်တို့ကတော့ဒီဘက်မှာဆိုအပိုင်းနှစ်ပိုင်းရှိတယ်ကျွန်တော်ယုံရှိတယ်နောက်ကျွန်တော်ယုံတဲ့ NUG cabinet NUG ဝန်ကြီးဌာနတွေရှိတယ်နောက်ဒီမှာကျွန်တော်တို့ CR page NUG support group ဆိုပြီးတော့မှကျွန်တော်တို့မြန်မာတိုင်းဆိုတော့ community တွေကဒီရေတော်ပုံအတွက်ကူညီဖို့ဖွဲ့စည်းထားတဲ့အဖွဲ့အစည်းရှိတယ်အဲ့တော့ကျွန်တော်တို့ NUG ကတော့အခုဒီဆရာဦးအောင်မျိုးမင်းတို့လို Human Rights Ministry တွေတခြားသော Ministry တွေကသူတို့စုဆောင်းထားတဲ့အချက်လက်တွေကိုကျွန်တော်တို့ရုံးပို့တာပေါ့နော်ပို့တော့ကျွန်တော်စုစည်းပြီးတော့မှဒီရှင်းနေဖွဲ့တွေတင်ပြတာပေါ့ဒါကကျွန်တော်တို့အချက်လက်ပြီးတဲ့အလုပ်ပေါ့နော်ဒီတရားစွဲတဲ့အလုပ်ဖြစ်လာခဲ့ပြီဆိုရင်အဓိကကသူကဒီပြည်ထောင်စုရဲတပ်ဖွဲ့ကစုံစမ်းမှာသူ့ရဲ့တာဝန်ကဒီ case ကိုစုံစမ်းဖို့ပေါ့နော်စုံစမ်းတဲ့အခါမှာကြာရင်တော့ဒီကျွန်တော်တို့ CR page and UG support group အဖွဲ့ကအင်မတန်ကိုရေးပါလာမှာဥပမာဗျာဟိုထက်တလန်မြို့ကြီးကိုမိရှို့တယ်ဟလာတရားဝဆရာကိုတတ်တယ်ဆိုတော့စစ်ရာဇဝမှုကြီးဆိုရင်ကျွန်တော်တို့ထန်တလန်ဇာတိဘွားဩစတြေးလျမှာလူ1000ကျော်ရှိတယ်နော်သူတို့အမျိုးတွေကွယ်လွန်ခဲ့တာဒီထိခိုက်နေတာကအမျိုးတွေရှိတယ်ကို့အကိုတွေညီမတွေအဖေမေတွေရှိတယ်အဲ့တော့သူတို့တွေကဟိုအကယ်၍မြန်ဒီပြည်တော်စုရဲတပ်ဖွဲ့ကဒီထန်တလန် case ကိုစုံစမ်းမယ်ဆိုရင်သူတို့တွေကောင်းတဲ့အဆက်အသွယ်မရှိပါဘူး။အဲ့တော့ကျွန်တော်ဆိုလိုတာကဒီ community ကအများကြီးကူညီနိုင်တယ်။ဒီ Australia ကစုံစမ်းထောက်လှမ်းမဲ့ကိစ္စတွေအတွက်ကိုဒီမြန်မာပြည်ထဲကရှိနေတဲ့တပ်တွေတွေနဲ့ထိတွေ့နိုင်မှုချိတ်ဆက်နိုင်မှုစကားပြောနိုင်မှုအကုန်လုံးပေါ့ဗျာ။အဲ့ဒါတွေကကျွန်တော်တို့ဒီ community group တွေအများကြီးကူညီနိုင်တယ်။အဲ့တော့ကျွန်တော်ကလည်းကျွန်တော် NUG site ကနေအချက်လက်တွေစုဆောင်းထားတာကိုဟိုရှင်းနေဖွဲ့တွေ feed လုပ်တယ်။နောက်တစ်ဆင့်တက်လာခဲ့ရင်တော့ community ကဒီဟိုပြည်တော်စီရက်တော့ဖွဲ့ဖို့အပြည့်အဝကူညီပါပဲဒါကိုလည်းကျွန်တော်တို့ကအတိအပြည့်ကြောင်းကြားထားပါတယ်ဟုတ်ကဲ့ဆရာဒီနိုင်ငံတကာထောက်ပံ့အကူအညီတွေနဲ့ပတ်သက်လို့ရှိလို့ရှင်တော့ဗောလေဒီလူသားချင်းစာနာမှုဆိုတဲ့ခေါင်းစဉ်နဲ့ထောက်ပံ့တချို့တော့ရတာဗော
ဒါပေမဲ့မြန်မာပြည်သူတွေလိုလားတာကြတော့ဒီထက်ပိုတာပေါ့လေအခုဆိုလို့ရှိရင်စေရနေရဆိုတဲ့ခါကြတော့တိုက်မဲ့သူတွေ PDF တို့ဆိုလို့ရှိရင်အင်အားတောင်းနဲ့သိန်းနဲ့မှချီတယ်ဒါပေမဲ့လက်နက်ပစ္စည်းကမရှိဘူးဆိုတော့ပြည်သူတွေဆိုရင်နိုင်ငံတကာကနေပြီးတော့ဒါစစ်လက်နက်ပစ္စည်းအကူအညီတွေအများကြီးလိုအပ်တာပေါ့လေအဲလိုချင်နေကြတယ်ဆိုတော့ NUG အနေနဲ့ရောဒီနိုင်ငံတကာကနေပြီးတော့ဒီလိုမျိုးအကူအညီတွေရဖို့အတွက်ဘာတွေများဟိုကြိုးပမ်းနေတာရှိတယ်လေခင်ဗျာဆရာတိတလောက်နည်းနည်းပြောပြပေးနိုင်မလားအဲနိုင်ငံကအကူအညီဆိုတော့ကျွန်တော်တို့ကကဏ္ဍအသီးသီးခွဲပြီးသုံးသပ်မှာပေါ့နော်နောက်ပြီးတော့ကဏ္ဍလိုက်ပဲသုံးသပ်မယ်နောက်ပြီးတော့မှစီရောဆရာဟမ်စီရောပေါ့နော်ဒီထအင်းာဘောသူတို့ဝင်တိုက်ဖို့ပြောတာမဟုတ်ဥပမာဖြင့်ဒီဆက်လက်နေပစ္စည်းနဲ့ပတ်သက်လို့တခုမမှမစီရောလည်းနဲ့ပစ္စည်းထောက်ပံ့တာဖြစ်စီစီရင်းနဲ့ပတ်သက်လို့အရေးပါတဲ့သတင်းတွေကိုဖလှယ်ပေးတာဖြစ်စီအသီးသီးပေါ့နော်အဲ့ဒါတွေကတော့တကယ်ပြောရင်ကျွန်တော်တိတိလောက်ကျွန်တော်တို့ခေါင်းဆောင်တွေကြိုးစားနေတယ်ကြိုးစားနေတယ်ဘယ်အထိအတိုင်းတာဒီခီးရောက်ပြီးတော့ဘယ်လိုမျိုးတွေဆက်ဖြစ်နေလဲဆိုတာကျွန်တော်လည်းမသိဘူးဘာမှမလဲဆိုတော့တကယ်လုတ်ပြီဆိုလည်းဘယ်သူမှပေးသိမှာမဟုတ်ဘူးဒါ public ကိုပေးသိရမယ့်လုပ်ငန်းမျိုးမဟုတ်ဘူးလေနော်သက်ဆိုင်ရာအစိုးရလည်းအသိခံမှာမဟုတ်ဘူးဒါပေမဲ့တည်ကြတာကတော့သက်ဆိုင်ရာတာဝန်ရှိတဲ့ NGO ကတာဝန်ရှိသူတွေအားလုံးကတော့ဒီကိစ္စကိုကြိုးစားနေတာတော့အမှန်ပဲစစ်ကောင်စီကတော့အများရမ်းပဲဒါ NUG ကိုဆိုရင်ပြောတာပေါ့လေဒီလိုင်းဆိုရအစသဖြင့်ပေါ့နော်အခုလိုသူတို့ရဲ့ဒီပြောဆိုချက်တွေကနေပြီးအခုလိုမျိုးဒါဒီနိုင်ငံတကာမှာကိုယ်စားလှယ်ရုံးတွေဖွင့်လာနိုင်တဲ့အခြေအနေဖြစ်ပေါ်တိုးတက်မှုတွေပေါ့လေဆိုတော့ဆရာအနေနဲ့ပေါ့နော်ဆရာအနေနဲ့ဘယ်လောက်ထိဟိုစွန့်စွန့်တမန်ပေါ့လေဖြစ်ပေါ်တိုးတက်အောင်ဟိုစွန့်ဆောင်နိုင်မဲ့အခြေအနေတွေဖြစ်လာမလဲအစသဖြင့်ပေါ့နော်နှစ်ချုပ်လေးနည်းနည်းပြောပေးပါဦးအော်အဲ့ဒါကတော့အခုကင်ဘာရာမှာယုံလာဖွင့်တဲ့အတွက်ကြောင့်မလို့အခုကျွန်တော်ယူနေပြင်ဆင်ထားတာလွှတ်တော်ထဲမှာကျွန်တော်ဝင်ထွက်သွားလာပြီးတော့မှတွေ့ဆုံပြောရမယ့်လူတွေနဲ့ကျွန်တော်အချိန်မီတွေ့ဆုံပြောဆိုနိုင်တဲ့အနေအထားကိုရအောင်ကျွန်တော်ဆက်ကြိုးစားဖို့ရှိတယ်။ဒါတွေကကျွန်တော်စစ်နီကနေလုပ်နေလို့မရဘူးလေ။နော်နောက်ပြီးတော့ဒီမှာတန်တမန်အတိုင်းဝိုင်းနဲ့ပတ်သက်တဲ့ဒီလူမှုရေးအခမ်းအနားတွေရှိတယ်၊ conference တွေရှိတယ်။ဒါတွေကိုလည်းကျွန်တော်တို့ကဟုတ်ကျွန်တော်အနေနဲ့တဖြည်းဖြည်းဒါ engage လုပ်သွားနိုင်တဲ့အခွင့်အလမ်းဒီမှာရလာပြီ NUG ရဲ့အဲ့တော့ပြန်ချုပ်ကြည့်ရရင်တော့ NUG ရဲ့ပုံရိပ် NUG ရဲ့အသွင်သဏ္ဍာန်ဒါတွေကိုကျွန်တော်တို့ဒီမှာထဲထဲဝင်ဝင်ပြသဖို့အတွက်အချိန်ကြီးပေးလာတာပေါ့နော် NUG ဆိုဗမာလဲဆိုရင်အာဒီ email လေးပဲပြောလိုက်ဒါဒီဖုန်းလေးခေါ်လိုက်ဆိုတဲ့အဆင်မဟုတ်တော့ဒီမှာရုံးရှိတယ်ဘေးရပ်ကွက်မှာနော်တန်တမာရပ်ကွက်မှာရုံးဖွင့်ထားတယ်ဆိုတဲ့အနေထားပေါ့ဗျာဆိုတော့ data ကဒါဟိုပေါ့အလွတ်တော်ပြောတာကျွန်တော်ကတော့ဒီကျွန်တော်ဒီယုံမှာကဒီမြမအကြီးဆွေးနွေးပွဲတွေကျင်းပဖို့အတွက်ကျွန်တော်တို့ပြင်ဆင်ထားတာတွေဆွေးနွေးထားတာတွေရှိတယ်။အဲ့တော့ဒီမြမ round table discussion မျိုးကိုဒီ NGO ယုံမှာကျွန်တော်တို့အင်ရှင်အနေနဲ့အိမ်မှာဒီယုံမှာကျွန်တော်လက်ခံပြီးတော့မှကျင်းပသွားဖို့ရှိတယ်။ဆိုတော့တဖြည်းဖြည်းနဲ့ NGO ရဲ့ပုံရိပ်အသွင်သဏ္ဍာန်အနှစ်သာရတွေတော့ထင်ရှားအောင်လုပ်ဖို့အနေနဲ့အများကြီးရှိလာပါဘူး။